ခု မြင် တွေ့ ရတာ ကတော့ ထိုင်ဝမ် နိုင်ငံ New Taipei ကျုံ ဟို မြို့ မှာ မြန်မာ ပြည်သူ များ က စစ်တပ် က နေ လက်နက် နဲ့ မတရား အာဏာ သိမ်းပိုက် ရယူ သွားတာ ကို မကျေနပ် လို့ စန့်ကျင် ဆန္ဒ ပြနေ ကြတယ် မြင်ကွင်းမှာ ဖြစ် ပါတယ် Thank you.